โอ้ล้าสินลาไลหมดเนาะโอ้อเมียพี่งายเย็นนี่ถ้ามาม่วงเลยอะไรมิวอ๋อเซียนนี่ป่ะอะหลอวินจินเรามาโหอย่างละตะละลงโหกูลบตะเมียโหละกงวยดิโหไอ้เนี่ยตันตันเปอร์เซ็นต์คราวเจ้าละ 20% ป่ะอะหลอกูมายเลยมายซะละป่ะอะหลอမျိုးนี้สู้พี่รอไอ้ลาสาริมาเปลี่ยนหลุผิดตาป่ะဟုတ်อะหลุเนี่ยปะแทบพี่รอตอกายောက်ตาမျိုးไม่ရှိပါဘူးโหหลุจินเนี่ยใส่တော့ရှိတာป่ะเนาะအရင်တော့ဆိုရင်တော့ကိုဒီဟိုလက်ရှိလုပ်နေရတဲ့အလုပ်တွေအပြင်အနုပညာအလုပ်ပြီးရင်တခြားရိုက်ကူးရေးအလုပ်တွေနဲ့ကပို့ပြီးတော့လှူပစ်တာပေါ့အဲအခုကျတော့လည်းရိုက်ကူးရေးတွေနားထားတော့ဟိုဈေးရောက်လိုက်အာပြီးတော့live လွှင့်လာလေးပေါ့အဲ့လေးပေါ့အဲ့လေးနဲ့ပဲဟိုရတဲ့ပတ်စံလေးတွေကိုဟိုဆွတ်ဆူပြီးတော့လှူပစ်တာပေါ့တခါလေးကျတော့လည်းတလနဲ့မလုံလောက်ဘူးလေကိုတလလောက်တာမှအများကြီးလည်းမရတော့လေတခါကျရင်နှစ်လပေါင်းမှတခါလှူတာတော့ဟိုလှူပြီးရင်လည်းတောက်လျှောက်လှူပစ်တယ်ဟိုပြီးတော့လိုအပ်သက်သူတွေရှိရင်ပို့ပြီးတော့လူပြတာပေါ့နော်ဟုတ်စိတ်ထိခိုက်ရတယ်ဆိုရတယ်စိတ်နှောက်ရဖြစ်ကတော့တချို့ဟာရှိတယ်တချို့ကြတော့လေဟိုတကယ်မဟုတ်ပဲညာပြီးတော့အလှူခဏမျိုးလည်းရှိတယ်အဲနောက်ဒီအပိုင်းနည်းနည်းစိတ်နှောက်ရဖြစ်ကတာကြတော့သူကစောင့်လှူခံတယ်ဆိုရင်တစ်ခါလှူတယ်အဲ့လူတယောက်ကိုပဲနှစ်ခါလှူတယ်အာ3 4 5ခါကြတော့နည်းနည်းများသွားပြီကွာဒီလူတယောက်တည်းကိုပဲ5ခါလောက်လှူတယ်ဆိုတာတိတ်မဟုတ်တော့ဘူးလေအဲ့လိုမျိုးခဏခဏအလှူခံတာမျိုးပြီးတော့အလှူခံတာကိုလေအကျွေးတောင်းသလိုမျိုးအတောင်းခံတာမျိုးอ่ะအရှင်အရင်စိတ်ကြီးရတယ်အဓိကတော့အရင်ဆုံးကိုလှူမယ်ဆိုရင်အဲ့နေရာတခုကိုအရင်တငယ်ချင်းတယောက်ကိုပေါ့နော်ဟိုတော့ကြည်ခိုင်းတယ်ကြည်ခိုင်းပြီးတော့ဒီနေရာတကယ်လိုအပ်တာလားပြီးတော့တကယ်လို့မြန်သူထက်လိုအပ်တဲ့နေရာရရှိမလားပေါ့နော်အဲ့လိုမျိုးလေးရွေးချယ်ပြီးတော့လှူပစ်တယ်ဟိုအမြဲတမ်းတော့အလှူအမှန်နေရာမျိုးမဟုတ်လေကိုလှူလိုက်ပေမဲ့လည်းတစ်ဖက်ကတကယ်အရင်မလိုအပ်ဖက်နဲ့ကိုလှူလိုက်တာမျိုးတွေလည်းရှိတော့ရှိတာပေါ့နော်အတက်နိုင်ဆုံးတော့လို့စစ်စစ်ပြီးလှူပါရဲ့ဟုတ်အရင်ကဟိုဓာတ်ပုံရိုက်ကဝါသနာပါရဲ့နောက်တရုတ်ဆောင်ရတာဝါသနာပါရဲ့အခုလိုမျိုးအားနေတဲ့အချိန်မျိုးကြတော့လေဟိုတစ်ခါတလေကိုအရန်မိတ်ကမပြင်းပြင်းတောင်မှပဲဟိုနည်းနည်းလေးဟိုအပြင်ထွက်ပြီးရိုက်ဖြစ်တာပေါ့နော်ဟိုပြင်းပြင်းစစ်စစ်လေးနဲ့ရိုက်ဖြစ်တာပေါ့အဲ့လောက်ပါပဲအဓိကတစ်ခါကြတော့လေကင်မရာရှေ့ကိုလာချင်တာပေါ့နော်ဆောင်းကလေအရင်တော့ဆိုရင်အစင်းငယ်တိတ်မလို့ဖြစ်ဘူးပေါ့နော်ကိုရိုင်းလေအဲ့လောက်အရန်ဝါသနာမပါဘူးအဲ့တော့အရင်တော့ဆိုရင်ကိုကတစ်ခါကြရင်လေဟိုအရန် brand ကောင်းတာမျိုးမတုံးမှုပဲနဲ့ဟိုသူများတစ်ခါကောင်းတယ်လို့ပြောတဲ့ဟာမျိုးတစ်ခါကျလည်းစိတ်သက်သာတာမျိုးအဲ့လိုမျိုးလေးတွေကိုတုံးဖြစ်တယ်အဲ့တော့ကိုယ့်ရဲ့အသားရည်ဟာဟိုကောင်းတလို့လို့ဆိုပေမဲ့ तू ကနည်းနည်းတော့ဟိုသူပေးရတဲ့ဈေးနဲ့နှီးမြအောင်အရန်အကောင်းမွန်ကြီးမဖြစ်ဘူးအဲ့ဒီဟာကိုရက်လိုက်တဲ့အချိန်မှာကိုယ့်မျက်နှာပိုးပြီးတော့ဆိုးရွားသွားတယ်အဲ့ဒါက steroid တို့ဘာလို့ပါလို့လားမပါလို့လားတော့အဆောင်မပြောတတ်ဘူးပေါ့နော်အဲနောက်ပိုင်းကျတော့အဆောင်အခုဒီနောက်ပိုင်းဆိုရင် brand ကောင်းကောင်းလေးတုံးတယ်ဟိုဈေးစည်းကြီးတော့ပေးရတယ်ဒါပေမဲ့ကိုမျက်နှာအသားကြီးကပို့ပြီးတော့ဟိုတိတာရယ်ပေါ့အရင်တော့3နာထက်အခုလိုမျိုးကိုကစည်းကြီးပေးရပြီးတော့ဟိုဒီမျက်နှာကောင်းသွားတာထက်အရင်တော့စည်းတက်တက်တာနဲ့တုံးပြီးတော့မျက်နှာပြန်ထိခိုက်လို့ပြန်ပြုတ်ပြင်ရတာအရန်กว่าချရယ်အဲ့တော့ဆောင်းကဒီ skin care နဲ့ပတ်သက်ပြီးတော့အကြံဉာဏ်ပေးရမယ်ဆိုရင်ဟိုကိုအရန်ကြီးမတက်နိုင်ဘူးဆိုရင်တော့မှပဲဟိုအများကြီးပစ္စည်းပေါ့ဆာပစ္စည်းပေါ့ဆာအများကြီးဝယ်မဲ့အစား brand ကောင်းကောင်းလေးတစ်ခုကိုပဲတိတ်ချလေးဝယ်ပြီးတုံးအဲ့ဒါကကိုမျက်နှာအသားကြီးအတွက်ပို့ပြီးတော့ဟိုကောင်းတယ်ပို့ပြီးတော့အကျိုးတရားမှုရှိရပေါ့နော်ဟုတ်အဲ့ဒါလေးတော့အကြံပေးချင်ပါတယ်ဟုတ်အရင်တော့ဆောင်းလို့ဆိုလဲမိတ်ကဲဆိုရင်အတိုင်းတော်ရော်ရီပဲအိမ်ပြန်ရောက်ရင်မျက်နှာစစ်ပြန်နဲ့ဖြစ်လာရင်ပြီးပြီလို့ထင်တာပေါ့ဒါပေမဲ့တကယ်တော့မဟုတ်ဘူးအဲ့ဒီတနေ့ကုန်ကိုလိန်ထားတဲ့မိတ်ကဲတွေပြောကြတော့နေတန်းလေတန်းအဲ့ရဒန်နေအကုန်လုံးကဒီမျက်နှာမှာစုနေရပြောချွေးပေါက်လေးကျဲပြီးတော့အထဲမှာစုနေရအဲ့တော့ကိုကညာဘက်အဓိကညာဘက်ကအရေးကြီးဆုံးပဲကိုမျက်နှာတနေ့ကုန်အားလုံးပြီးသွားပြီအိတ်ခံနေပြီဆိုရင်မျက်နှာကို cleansing လုပ်ရမယ်ပြီးတော့ makeup ဖြတ်တဲ့ toner နောက် makeup ဖြတ်တဲ့ဟောပေါ့ tissue ပေါ့အဲ့ဒါနဲ့အရင်ဆုံးဖြတ်ပြီးတော့မှ cleansing သုံးနောက်ဆုံးညမှအဲ့လိုမျိုးနောက်ပဲအိတ်ခံနေကြရင် toner တို့ moisturizer တို့အဲ့လိုမျိုးလေးလိမ့်အိတ်တာကဟိုမျက်နှာကိုပြန်ပြီးတော့ပြုပြင်ရကြတယ်အဲ့လိုမျိုးပေါ့ဟုတ်ပျော်ရှင်အောင်နေနည်းကဘာလဲဆိုတော့မပျော်ရှင်တဲ့သူတွေရဲ့အဝေးမှနေတာပေါ့အဲကိုယ့်ရဲ့ကိုယ့်တဲ့လူတစ်ယောက်ကအော်နေရာတစ်ခုကမပျော်ရှင်ရတော့ဘူးဆိုရင်အဲ့နေရာကိုစွန့်ခွာပြီးတော့ကိုပျော်ရှင်မယ်ထင်တဲ့နေရာကိုရွေးချယ်ပြီးနေတာကအဲ့ဒါပျော်ရှင်မှုတစ်မျိုးလို့ဆောင်းထင်တယ်။တောင်းဖို့မှာအဲ့လိုမျိုးအစိုးဆုံးနေရာခဏခဏကြုံရတာပဲလေ။အဲကြုံတဲ့ခါမျိုးဆိုရင်အဲ့ခဏတာအချိန်မှာတော့အရင်ဆုံးပြေးတွေ့ကြည့်လိုက်တယ်။ဒါကြီးကဘာလို့ငါတို့အရန်ဆိုးရလဲဆိုပြီးတော့ဘလို့ဖြေရှင်းလို့ရမလဲဆိုပြီးတော့ပြေးတွေ့လိုက်တာပဲ။ဒါပေမဲ့ main clay ဆိုတော့ main clay တဘာဝအတိုင်းတစ်ခုခုစိတ်ဆင်းရဲစရာရှိပြီဆိုရင်အမ်ကြိတ်ငိုတာတို့ပြောတော့တခုခုကိုဘတကိုထော်သားဖြစ်လို့လုံးမိတာအဲ့လိုမျိုးတော့ရှိတယ်။အဲအဲ့တည့်ရက်လောက်ပေါ့ပြီးကြရင်တော့အဲ့ပြဿနာကိုဘယ်လိုဖြေရှင်းမလဲရှောင်းတော့မပြေတတ်ဘူး။အဲ့ဖြေရှင်းတဲ့နီလန်းနဲ့တခုခုဖြေရှင်းတယ်ပြီးရင်အဲ့ဘက်ကနေပြန်ပြီးတော့ကိုပျော်ရှင်အောင်ဘယ်လိုပြန်လောက်ရမလဲပေါ့နော်အဲ့လိုမျိုးလေးပြန်ပြီးတော့နီလန်းရှာတယ်။တချို့ချိန်ကတော့ဘယ်သူမှစိတ်ပျော်ရှင်နေမှာတော့မဟုတ်ဘူးလေအားလုံးကခုနကပြောလို့ပျော်အောင်နေရတာပဲဒီ
เชิงขายยาสร้างนู่นส่วนเลยล้มลูกเอาเตี้ยเตี้ยกูกว่าล้มลูกเอาแต่มันไม่ใช่ดูเตี้ยลูกผิดเลยอารมณ์ขันร้ายบ่เนาะทุกส่วนเลยสร้างนู่นไม่ใช่ไหนบ่เนาะเออซีซีเย่แต่ไม่ไอซีซีเย่เนี่ยหายอยู่ท้ายมีว่าซีซีเย่นี่เลยปูปูมีว่าซีซีเย่อันนี้ประเดี๋ยวไม่ไม่อยากเปลี่ยนสร้างอยู่เนาะมีน้องวัชชันนี่ถั่วเลยวัชชันถั่วลูกซีซีเย่เออซีซีเย่ลูกแบบวัชชันปูปูถั่วละอะไรมิวอะไรมิววะก็ใส่ซีเอ็นเลยไอ้ทั้งอยู่ก็ปูบีแข็งใจเลยเว้ยเออพัลลุเลยสุดอ๋อก็แบบตะโก้ใส่ซีเอ็นเฉยๆอ๋อไม่จีนะฟูงั้นบ้ามาเลยต้องมีเจ้าอู้อะไรมิวเฉยๆอะไรเฉยไหมปีจ้าเห็นอ๋อขนาดเว้ยโอ้ยงั้นสิปีว่ามาวะยาวลงไหมอะไรมิวดูเนี่ยเปลี่ยนมีดอกอามุยอะไรมิวอ๋ออะไรสิโลเว้ยสาวทีนี้ดูมิวยัดดิ้งอะไรนะบ่เปลี่ยนเปลี่ยนเฉยๆอะไรนะบ่ดีกว่าก็น่าดูเดียวกับก็อาเป้มาดูมิชิวก็มาเมนักเรียนติงกายเสียว่าตัวพาไปแล้วลูกสู้ไม่มีนะไอ้ลูกมีดูเรื่องกูน่ามาสิเนี่ยไอ้ลูกดูเรื่องเย่เอวมาด้านนี่ไอ้อาเซมเปียวกูเป็นน่ามาเลยกูว่าเนาะกูมันล้านเลยอุศน่ามาไปโอ้ยังไงทำไมดูเรื่องลูกเลยไปเลยไอ้ลูกมีเปลี่ยนไหมจ๊ะฮะเนี่ยมันล้าอุไอ้ลูกแต่งเปลี่ยนเลยตัวไอ้ยังนักเรียนติงกายว่าไอ้อาเซมเปียวไอ้ลูกดูเรื่องเอวมาเนี่ยไอ้ลูกเนี่ยไปแต่งเปลี่ยนเปลี่ยนจะมาสร้างคุณลุงเนี่ยดูเรื่องกูน่าว่าแต่สร้างเดียวที่ลุงเขาบอกสร้างชิดเดียวดูเรื่องอารมณ์เนี่ยสูบบังลูกบ้าไปเนาะสร้างชิดเปียด้วยสร้างทับงเลยใหญ่กายลูกเลยลูกกายน้าสร้างชิมาพิศเลยยาวเนี่ยสุดเลยอาเปียจ่ายไอ้ดูเรื่องอารมณ์เนี่ยลูกเนี่ยสร้างว่าลูกมีลูกพี่มีลูกไหนเนี่ยด้วยถ้าก็สร้างลูกสุราเทสร้างชิดเดียวดูเรื่องอารมณ์เนี่ยสูบบังลูกบ้าเลยสร้างว่าอารมณ์ที่เปียจ่ายใช่สร้างชิดเปียด้วยเลยอารมณ์ชิดสุดจ่ายเอา